မင်းအောင်လှိုင်ရဲ့ဖက်စစ်အကြမ်းဖက်တပ်ထဲမှာစင်ကဲကုတ်ကဲမှုစီမံမှုတာဝန်ယူထားတဲ့စစ်ခေါင်းဆောင်လုပ်နေတဲ့စစ်ဗိုလ်တွေသူတို့ဖြစ်တော့တမမှုတွေတိုင်းမှုတွေအနေဆုံးဗျူဟာမှုအဆင့်ကိုကျွန်တော်ရည်ရွယ်ပြီးပြောဆိုတာဖြစ်ကြောင်းဥစွာအသိပေးလိုပါတယ်။ဘာကြောင့်ဆိုတော့ပြည်သူတစ်ရက်လုံးရဲ့ယင်းနဲ့အသေးနှလုံးမှာမင်းအောင်လှိုင်ဦးဆောင်တဲ့ဖက်စစ်အကြမ်းဖက်တပ်ရဲ့ရက်စက်လွန်းတဲ့အမတန်ကိုလူမဆန်လွန်းတဲ့လူရဲ့တကြောင်ပြည်သူတစ်ရက်လုံးဟာဖက်စစ်တပ်ကစစ်ဗိုလ်စစ်သားအားလုံးဆိုရင်ခါခါအလုံးတိုင်းမင်္ဂလာပါခင်ဗျာ။ကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်။ကျွန်တော် channel ဟာဆိုရင်နေ့စဉ်မျိုးတိုင်းနဲ့ပတ်သက်တဲ့အတိုင်းတစ်တိုင်းကောင်းတွေကိုတင်ဆက်ပေးနေတာပါ။ကျွန်တော်ရဲ့ channel ကို like and subscribe လုပ်ပေးပြီး like နဲ့ share ပေးနေတာမျိုးဒီဟောင်းလေးကိုနေ့တိုင်းပတ်ဆက်ရှင်ပါတယ်ခင်ဗျာ။တီတီလွန်စွာမှမုံတရားကြီးသွားပြီမို့လို့သူတို့နဲ့ပတ်သက်တဲ့အကြောင်းကိုယူနာတက်လို့ပဲဖြစ်ဖြစ်ကိုရှင်းစာနာလို့ပဲပြောပြောသူတို့တွေကိုတုံသင်ဆုံးမလို့မရတော့ဘူးလို့ယူဆထားကြသူအများစုကလက်မခံကြတာကိုတွေ့ရလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုခွင့်ပြုပေးပါဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ရဲ့ရှုတော့ရည်ရည်ချက်ကိုတင်ပြရရင်ကျွန်တော်တို့ဟာတာဝန်သိနိုင်ငံသားတွေအနေနဲ့နောက်မျိုးဆက်တွေအပေါ်မှာကောင်းမွန်တဲ့နိုင်ငံတခုတည်ဆောက်ပေးလို့တဲ့စေနာရှိသူ senior citizen အနေနဲ့တော်လိုင်းမှာပါဝင်နေသူတွေဖြစ်ပေမဲ့ကျွန်တော်တော်လိုင်းနယ်ပယ်မှာလည်းပဲအကြောင်းမျိုးမျိုးကြောင့်မပြည့်စုံသေးတဲ့မပြည့်ဝသေးတဲ့အခြေအနေအထွေထွေအကျအားလုံးဟာပြည်ပြည့်စစ်မှန်သောတော်လိုင်းသမားတွေကြီးပဲမဟုတ်ပါဘူးတော်လိုင်းအယောင်ဆောင်ပြီးတော့ခွင့်တုခံနေကြသူတွေတော်လိုင်းအယောင်ဆောင်ပြီးတော့ရဲဆက်ဆက်ကိုကျူးတက်ဖြတ်နေကြတဲ့သူတွေလည်းရှိနိုင်တယ်လို့တကယ်ကိုပဲတော်လိုင်းကြီးအတွက်ကိုကိုယ်တော်ဖွင့်တတ်စစ်တီတော်ကျင်းဝတ်တွေကိုလိုက်နာပြီးတိတိကျကျတော်လိုင်းရေးတမာတိနဲ့ဥဆောင်နေတဲ့စစ်ခေါင်းဆောင်တွေစစ်တီရဲကောင်းတွေလည်းအမြောက်အများရှိပါတယ်ဒါကျွန်တော်တို့ရဲ့တော်လိုင်းရေးဘက်ပါထိုနည်းတူစွာပဲလက်ရှိအကြမ်းဖက်ဖက်စစ်မင်းအောင်လှိုင်ရဲ့လက်အောက်မှာအမှုထမ်းဆောင်နေကြတဲ့အလုပ်လုပ်နေကြတဲ့လွန်ခဲ့တဲ့နှစ်ရှိလများ20 30ကတည်းကအလုပ်လုပ်ခဲ့ကြတဲ့လူတွေစစ်သားတွေစစ်ဗိုလ်တွေထဲမှာလည်းပဲလွန်စွာမှရစ်ဆက်ရုံမှာကန်းကုန်နဲ့ဆရာစမှုတွေထပ်ခါတလေလေကျူးလွန်နေတဲ့စစ်သားဇိုးတွေလည်းအာဏာရှင်ဇိုးတွေလည်းရှိမှဖြစ်တယ်လို့အကြောင်းမျိုးမျိုးကြောင့်စီဒီယန်လုပ်ဖို့ဆိုတဲ့နေရာမှာရွေးချယ်ခက်တာတွေဥပမဆွမ်းတဲ့မိဘတွေနဲ့မိသားစုဝင်တွေငင်းရတာတွေစားနေစရာစားစရာပြပမှာပူပင်မှုရှိလာတာတွေကြောင့် CDM ဆိုတဲ့ Civil Disobedience Movement ကိုပါဝင်ခြင်းပေမဲ့ဘလို့မှမပါဝင်နိုင်တဲ့ထွေထွေချီချီကြောင့်ထမ်းဆောင်နေရတဲ့သူအများကြီးရှိတယ်ဆိုတာကျွန်တော်သိရပါတယ်။ဘာကြောင့်လဲ?ဥပမာလေးပြောရရင်။ရာရှိတယောက် CDM လုပ်လိုက်တယ်။သူ့ထက်အကြီးမှုဆိုတဲ့ညွန်ကျုပ်တွေတန်မှုတွေကဘာလုပ်လဲဆိုလို့ရှိရင်အဲရာရှိတယောက်မိသားစုအမေဖေတွေချက်ချင်းဘာရောက်ခင်းသိမ့်လိုက်။ဘီအပြော့ဆွဲနဲ့ခမရသားကိုပြန်ခေါ်ပါ။ပြန်မခေါ်ရင်တွေ့တယ်မလား?အဲ့ဒီအချိန်မှာမနေ့ဖန်းညနေအလောင်းယူရအများကြီးပြန်ခုချိန်ဒီလည်းလုံနေစေဆိုတော့တစ်ခက်လည်းနဲ့သူတို့ကိုပြန်ပြီးမိဘတွေကိုတတ်မယ်အတတ်မခံခြင်းအမှုပြန်ထမ်းဒါမျိုးကြောက်လုံနေရတဲ့သူတွေလည်းအများကြီးရှိတယ်ဆိုတာကျွန်တော်သိထားပါတယ်ဒါကြောင့်မလို့ကျွန်တော်ကတော်လိုင်းဘက်မှာလည်းပဲအားလုံးလူကောင်းကြီးပဲမဟုတ်ဘူးလူဆိုးရှိတယ်ဖက်စစ်အာဏာရှင်ရန်ရောက်လဲပတ်နေတဲ့ဝန်ထမ်းတီးတီးတဲ့မှာလည်းအားလုံးလူဆိုးကြီးပဲမဟုတ်ဘူးလူကောင်းရှိတယ်ဒါတော့လူကောင်းတွေပေါင်းဆက်ဖွဲ့စည်းပြီးနိုင်ငံတော်တည်ကိုတည်နေမှဖြစ်မှာမလို့လူကောင်းစိတ်နဲ့အချင်းနေမျိုးမျိုးနဲ့အကြောင်းချင်းရာရမျိုးသိပ်ကြိတ်မိပြီးအတွင်းကဖေးအေးဒီတရင်ပြေးဖို့နေတဲ့သူတွေအချင်းနေအချင်းခေါင်းကြည့်ပြီးအရေးကြီးတဲ့ပြတ်မှတ်တွေကိုပါဝင်ကူညီဒီခြေမုန်းပေးဖို့အထဲထဲမှာအစင်းနဲ့ဆောင်နေတဲ့အစင်တန်းတီးတီးရှိတာကိုကျွန်တော်တို့တိနာလည်ထားပြီးတော့မကြခင်မှာလုံးစုံပြုတ်ကွေးတော့မယ်ဖက်စစ်အာဏာရှင်မင်းအောင်လှိုင်ရဲ့စစ်ဘျူရိုကရက်အာဏာရှင်ခွေးသွားစိတ်တွေအပိတိုင်ဖြိုလဲနိုင်ဖို့အချင်းကြီးဆိုင်လာတဲ့ဒီနေ့အခါမှာကျွန်တော်ကလက်ရှိအသေးသေးဖက်စစ်တပ်ထဲမှာအကြမ်းဖက်တပ်ထဲမှာထမ်းဆောင်နေတဲ့လူတွေကိုစိတ်သက်ပိုင်ဆိုင်ရာခံယူချက်ပိုင်းနဲ့ယုံကြည်ချက်ပိုင်းဆိုင်ရာရတွေးခေါ်ဆင်ခြင်တင်တာတွေကိုအခုဒီ live ကနေတင်ပြချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဥတည်တဲ့ target တွေကတော့စစ်တပ်ကတော့အပတ်စဉ်40 41 42ပေါ့ဘာကြောင့်ဒီလိုဘိုင်းနေအပတ်စဉ်နာမည်နဲ့တက်ပြီးပြောရတယ်ဆိုရင်ကျွန်တော်1994ကျွန်တော်စစ်တက္ကသိုလ်ကိုအပတ်စဉ်39
ကျွန်တော်တက်ခဲ့တဲ့သူဖြစ်တယ်ကျွန်တော်ရဲ့ဘူလောင်းနံပါတ်က4686ဖြစ်ပြီးတော့ကျွန်တော်ရဲ့အဲ့ဒီတုန်းကတပ်သားအမှတ်ဘူလောင်းနဲ့တပ်သားနံပါတ်ရပါတယ်အပြင်ရဲ့တပ်သားနံပါတ်ကျွန်တော်က966906အဲ့နဲ့4686ဆိုတာဘူလောင်းအမှတ်အောင်စရတပ်ခွဲတပ်စု8ကတက်တယ်ကျွန်တော်အောက်မှာဂျူနီယာအဖြစ်ကျွန်တော်တို့စကင်းရရောက်တဲ့အချိန်မှာပတ်စဉ်40ရောက်လာတယ်ပတ်စဉ်40ကျွန်တော်တို့ senior 1ခေါ်တဲ့တတိယနှစ်ရောက်တဲ့အချိန်မှာပတ်စဉ်41နဲ့42ရောက်လာတယ်ဒီ break table ပေါ့နော်ပေါင်းပလိုက်တယ်ဘာလို့လဲဆိုတော့အဲ့41ကစပြီးတော့3နှစ်ဖြစ်သွားတာဟုတ်3နှစ်သူကစကန့်သက်တာဆိုတော့စစ်ဘူလောင်းတွေကအဲ့အချိန်မှာတပတ်စဉ်ကို3000လောက်ရှိပါတယ်ကျွန်တော်တို့ပတ်စဉ်တည်းက200 600ကျောင်းစင်းတော့190လောက်ပဲရှိပါတယ်ဆိုတော့အပတ်စဉ်40ထိလည်းလူနည်းပါသေးတယ်နော်အဲ့တော့40 41 42ကစပြီးတော့လူကြီးအများများတယ်လို့ကျွန်တော်မှတ်မိပါတယ်အဲ့တော့ကျွန်တော်ကဒီ senior 1ဆိုတဲ့တတိယနှစ်မှာရော final year ဆိုတဲ့နောက်ဆုံးနှစ်မှာဘူလောင်းဘွားမှာရောအာဘာခေါ်မလဲ wing corpora လို့ခေါ်တဲ့တရင်မှာပဲဘူလောင်းချင်းချင်းစီမံခန့်ခွဲအုပ်ချုပ်ရတဲ့ယာဒူးတွေသူတို့ရွေးချယ်ခန့်အပ်တာရှိပါတယ်ဘူလောင်းချင်းချင်းမှာ wing ဆိုတရင်ဆိုင်မှာပေါ့အုပ်ချုပ်ရတယ်မှာကျွန်တော်ကလည်းအုပ်ချုပ်သူယာရှိဖြစ် wing corpora လို့ခေါ်တဲ့ထဲမှာကျွန်တော်ကအရာခံဖို့အဆင့်ထိတွေတရင်အဆင့်ထိတွေကျွန်တော်ကလုပ်ခဲ့ပူပါတယ်ဆိုတော့ဘာကြောင့်ဒါကိုပေါ်ပြောပြရလဲဆိုတော့ဘူလောင်းချင်းချင်းကိုဒီစွမ်းဆောင်ရည်ရှိတဲ့ခေါင်းဆောင်ဒီဘူလောင်းတင်တန်းသားထဲမှာမှစီကံကောင်းတဲ့လူအထူးကျွန်တဲ့လူဒီအုပ်ချုပ်နိုင်စွမ်းပို့ပြီးတော့ရှိတယ်လို့ယူဆတဲ့လူတွေကိုပဲခန့်အပ်တာဖြစ်တော့ဟုတ်ခန့်အပ်ဖြစ်တော့ကျွန်တော်က Wing Corpora ဆိုတဲ့ site မှာကျွန်တော်ကပါတယ်ရှိတယ်တောက်လျှောက် Final Year တစ်လျှောက်လုံးမှာကျွန်တော်က Wing site မှာ30လောက်ကျွန်တော်ကပါတယ်လက်ရှိမြောက်ပိုင်းတမ်းမှုလို့ကိုကူမောင်တို့အခုလက်ရှိတိုင်းမှုတော်တော်များများဖြစ်နေတဲ့ပုံကိုယ်ရ Wing Corpora site တွေပေါ့လေဒါမဲ့အဲ့လို Wing Corpora site ကနေပြီးတော့လုတ်ခဲ့ပြီးတော့တပုံလုံးနေတာဆိုတော့ကျွန်တော်တယောက်ပဲရှိတာပေါ့ကျွန်တော်တိုင်းမှုတွေပါအဲ့တော့တော်တော်များများကကျွန်တော်เนี่ยအเจ้าမှာအတူတူတွဲပြီးလုတ်ခဲ့ကြတဲ့လူတွေပါဆိုတော့ဘာကြောင့်ဒါကိုဖို့ပြောရလဲဆိုတော့ passing 40 41 42ဒီကျွန်တော်အเจ้าကိုအကုန်လုံးမိဘကတည်တဲ့သူတွေမျိုးလို့ဖြစ်ပါတယ်ဒီနေ့ကမြက်ခင်းလေးပေါ်မှာဂျာစီစစ်နွေးတယ်လေးဝိပီအပေါ်ကကြည်ကန်အင်းကြီးလို့တင်းတင်းဆုပ်ကန်ပြီးတော့တည်နေတဲ့เนาะဇော်လင်းအောင်ဆိုတော့41ကအပတ်စဉ်41ကကျွန်တော်ကောင်းကောင်းမိခဲ့တဲ့တယောက်ပေါ့เนาะဆိုတော့ကျွန်တော်နဲ့အကြောင်းတူတက်ခဲ့တဲ့ကျွန်တော်ရဲ့ဂျူနီယာတယောက်ဒီလိုတည်တာကိုစိတ်တော့မကောင်းဘူးဒါပေမဲ့သူရွေးချယ်မှုကြောင့်သူဖြစ်တာပေါ့ဆိုတော့ကျွန်တော်ပြောချင်တာကအဲ့40 41 42တွေဆိုတာဟာ Wing Corpora လို့ခေါ်တဲ့ကျွန်တော်ကအမြဲတမ်းတင်းတင်းအဆောင်တွေသွားကနီးမှာညနေလူမနဲ့လူစစ်တန်းစီတဲ့အချိန်တိုင်းမှာကျွန်တော်ကလူစစ်တန်းစီရတယ်လို့ဖြစ်တယ်လူစစ်တန်းစီပြီးတော့တရင်ကဒီဘူလောင်းတရင်ကြီးအုပ်ချုပ်တဲ့ကျောင်းကြီးတို့ကျောင်းတရေးဘူကြီးတို့စတဲ့သူတွေကမှားကြတဲ့အချက်တွေကိုကျွန်တော်ကတရားသွားပြီးရုံးမသွားနားထောင်ရတော့ကျောင်းကြီးတို့တရေးဘူကြီးတို့တင်းတန်းစီရတွေကဘာမှအရာရှိတဲ့ဘာမှအကျဉ်းလေးမှတ်လာမှတ်လာပြီးကျွန်တော်ဘူလောင်းနဲ့အကုန်လုံးဘူလောင်းချင်းချင်းပဲကျွန်တော်ကပြန်တန်းစီရတယ်တန်းပြီးပြန်မှားရတယ်ဖြစ်တယ်ပြန်ပြောရတယ်ဖြစ်တယ်အဲ့တော့အဲ့ဒီအချိန်ကြီးကကျွန်တော်ကစကားပြောခဲ့ရတယ်စကားပြောဝန်သာပါခဲ့တယ်ဆိုရမှာပေါ့အဲ့တော့အဲ့ဒီကာလကလေးကကျွန်တော်အကြောင်းကိုလက်ရှိ41 42 40များသောအားဖြင့်တော့တတ်မှတ်မှုတွေပေါ့လေစကားခါမှုတွေပေါ့လေအခုဖြစ်နေကြတဲ့ပုံကိုယ်တွေကောင်းကောင်းမှတ်မိပါတယ်ကောင်းကောင်းသိပါအကြမနေ့မနေ့တနေ့ရတယ်အဲ့ဒီအပတ်စဉ်ဝင်းကျင်ကမောင်နေနဲ့ကျွန်တော်တို့စကားကြီးအများကြီးပြောပြကြပါတယ်ပြောပြကြပါတို့ထဲမှာလည်းပဲပွင့်အံထွက်ချင်တဲ့လူတွေအများကြီးရှိတယ်ဆိုတော့ကျွန်တော်သိထားပါတယ်တို့ပထမတော့တနစ်တာအနာထိန်နေတနစ်တာစောင့်ကြည့်ပြီးဘာလို့ဆိုတော့တို့စိတ်ကောင်းဆောင်မင်းအွန်လိုင်းကိုတို့ရိုးဆွဲနေတဲ့အတွက်ကြောင့်ယုံကြည်ကြတာဟုတ်တနစ်ပြီးရင်တော့အနာပြန်လွှဲမှာပါရုပ်တော့ပြီးသွားမှာပါငါတို့ EC တန်းလျားမှာတော်ဆန်းစကြီးလက်ထက်ကပြည့်သူ EECC နန်းနန်းနီပြန်နေရမှာပါလို့သူတို့ထင်ခဲ့ကြပြီ။အခု3နှစ်တာကာလတာရောက်လာတယ်။တဖြည်းဖြည်းတပြုတ်ပြုတ်ပြုံပြီးတည်ဆုံးနေကြရတာပေါ့မှာလုံးဝမနိုင်မနှင်းဖြစ်သွားတဲ့အခြေအနေပေါ့မှာအခုနောက်ဆုံးသူတို့ဝင်းကျင် level ဒီထိတက်ရောက်လာတဲ့73စီမရှိလေရိတ်ဒီဟိုလာကုန်စင်းလုံးတွေအစမတန်တက်ပြည်သူတွေကြားလဲမသွားရဲမလာရဲဒီဘူချုပ်ကြီးဘူမှုကြီးတွေရဲ့ဆွေမျိုးသားချင်းဖြစ်ကြောင်းလဲမပြောရဲမခေါ်ရဲလုံးဝထပ်ပေါက်ပိတ်ကြတဲ့ဖြစ်တဲ့အချိန်မှာတို့တွေလည်းလက်ခံနိုင်စွမ်းနေအားနဲ့လာပြီလို့ကျွန်တော်ကိုဆွေးနွေးလာကြတာလည်းရှိပါတယ်။အဲ့တော့ကျွန်တော်ဆက်ပြောချင်တာကတော့အဲ့ဒီ40 41 42အင်ဒီကာဆင်းနေမောင်ကြီးတမမှုတိုင်းမှုပြောမှုအနေဆုံးအဆင့်ထမ်းဆောင်နေတဲ့ပုံကိုယ်ကြီး
ကျွန်တော်ဘူလောင်းတင်တန်းကျောင်းမှာပြောခဲ့ပြီးတဲ့စကားတချို့ခင်ဗျားတို့ကိုညီတို့မမေ့လောက်ဘူးထင်ပါတယ်ကျွန်တော်ပြန်ပြောပြပါမယ်1995ကပြောခဲ့တာဆိုတော့နှစ်ပေါင်း30လောက်တော့ရှိပြီပေါ့30 28လောက်တော့ရှိပြီပေါ့ဆိုတော့အဲ့ဒီတုန်းကကျွန်တော်ပြောခဲ့လို့လဲကျွန်တော်ကိုကျောင်းဆင်းပွဲမှာခင်ဗျားတို့ဒီဟာသကတ်တုန်းတွေရေးခဲ့ကြတာလဲကျွန်တော်မမေ့ပါဘူးကျွန်တော်ပြောခဲ့တာလေးရှိပါတယ်ကိုညီတို့ချက်ကောင်းကောင်းဖြစ်မဲ့သူတွေဟာဘယ်တော့ခါမှမျက်တောင်တကန်းကိုမကြည့်ရဘူးစိတ်ကောင်းကောင်းလုံးမဲ့လူဆိုတာမျက်စိတစ်စုံဟုတ်အဝေးဆုံးကိုကြည့်ပြီးတော့အလုပ်လုပ်ရတယ်ကျွန်တော်ပြောခဲ့ဘူးကျွန်တော်ဘူလောင်းဘွား18နှစ်သားလောက်ကလေးကမျက်စိတစ်စုံဆိုတာအမြဲတမ်းစဉ်းစားတွေးခေါ်ပြီးတော့မျက်တောင်တကန်းမှာရှိနေတဲ့အရာတွေကိုပိုင်းခြားသုံးသပ်ခံစားရမယ်လို့နားလေခံယူခဲ့တယ်ဖြစ်တယ်မျက်တောင်တကန်းမျက်တောင်တကန်းဘာဖြစ်လဲယာရုတွေယာခံတွေတက်မဲ့ဖွယ်ရာတွေနော်အဆောင်တွေအယောင်တွေဩဇာတွေအဋ္ဌိမာတွေအာဏာတွေမျက်တောင်တကန်းမှာရှိတယ်ဟာခိုက်တက်နေဒုဘောဘောဘူကြီးဘူမှုဒုတိယဘူမှုကြီးဘူမှုကြီးဘူမှုချုပ်ဘူချုပ်ဒုတိယဘူချုပ်ကြီးဘူချုပ်မှုကြီးစတဲ့အစဉ်ငယ်စဉ်ငယ်69စဉ်လောက်ကတကယ်တကယ်တော့မျက်တောင်တကန်းမှာပဲရှိနေတဲ့အရာတွေဖြစ်တယ်မျက်စိတစ်စုံဆိုတာကကိုယ့်ရဲ့ဘဝအသက်တာတစ်ယောက်ကိုယ်တည်ဆုံးနေအထိလေမျက်စိတစ်စုံလို့ခေါ်ရမှာဖြစ်တယ်လို့လောကုတ္တရာရှုတော့ဘာသာရေးရှုတော့ကကြည့်ရင်လေကိုယ်ယုံကြည်ချက်အရဘဝတန်မြတ်ဆက်ဆက်တော်လကောင်းဒီဘဝမှာပြုမှုခဲ့တဲ့ကောင်းကျိုးတွေရဲ့ရလက်ဆိုးကျိုးတွေရဲ့ဘေးအတွက်အစရာတွေအတွက်ကိုတော်လကောင်းတွေးခေါ်မျှော်မြင်ပြင်ဆင်စဉ်းစားခြင်းကိုမျက်စိတစ်စုံလို့သုံးသပ်လို့ရနိုင်ပါတယ်ကျွန်တော်ဘူလောင်းဘဝကလေးကအသက်18နှစ်18နှစ်သားကလေးကဒီအကြောင်းအရာကိုကျွန်တော်တည်တည်ချာချာခင်ဗျားတို့တွေဒီကိုပြောပြခဲ့တာမှတ်မိပါလိမ့်မယ်ဘယ်တော့ခါမှမျက်တောင်တကန်းယာဓုတွေအစဉ်စဉ်တက်ဖို့ဘဏ်ကတ်ထဲမှာဘဏ်စာအုပ်ထဲမှာငွေကြေးဒေါ်လာဘီလီယံနဲ့ချီချမ်းသာဖို့ဆိုတာတကယ်တော့မျက်တောင်တကန်းနေပါခိုက်တက်နေပါဆိုတော့ကျွန်တော်ပြောခဲ့တဲ့အကြောင်းအရာတွေအများကြီးရှိပါတယ်ခေါင်းဆောင်နောင်တခိအောင်စစ်တီဖြစ်မဲ့သူတွေဟာကိုရှင်ဇိုက်တာရအော်နာအော်နာဆိုတဲ့ဒီယူသားဖြောက်မှတ်မှုပွင့်လင်းမြင်သာမှုရဲရင်မှုအသိပညာဆင်ခြင်တို့တရားနဲ့အညီလူဘဝပေါ်မှာမိမိထမ်းဆောင်နေရတဲ့တောင်းပေါ်မှာအကဲဖြတ်နိုင်စွမ်းရှိမှုဒါတွေကိုကောင်းစွာရှိဖို့ကျွန်တော်ပြောခဲ့တာတွေခင်ဗျားတို့မှတ်မိပါ